င်းစိမ်တောင်တွင်းမှာဖမ်းဆီးချုပ်နှောင်ခံထားရတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ရဲ့ထိပ်ပိုင်းခေါင်းဆောင်တို့ချို့ဖြစ်တဲ့အတွင်းမှုအဖွဲ့ဝင်ဦးညဝင်းဗဟိုအလို့မှုဆောင်ဦးဟန်သာမြင့်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့ရန်ကုန်တိုင်းလူမျိုးဝန်ကြီးဦးနိုင်ငံနှင်းတို့ဟာကိုဗစ် -19 ရောဂါဖြစ်နေတာကြောင့်စေအိုတွေမှာကုသမှုခံယူနေရပါတယ်။ NLD ပါတီဗဟိုအလို့မှုဆောင်အဖွဲ့ဝင်လည်းဖြစ်အတွင်းမှုအဖွဲ့ဝင်လည်းဖြစ်တဲ့ဦးဟန်သာမြင့်ဟာကိုဗစ် -19 ရောဂါကူးစက်ခံရပြီးရန်ကုန်စေအိုကြီးမှာစေကုသမှုခံယူနေရတာဖြစ်တယ်လို့သူ့ရဲ့ရှေ့နေဖြစ်သူဦးကြည်ဝင်းကမြန်မာနိုင်ငံကိုဒီပြုပြောဆိုပါတယ်။အေးကုလားတော့ရှင်းကိုရန်ကုန်ယူတည်နေဖို့ကိုတင်လိုက်တော့ဟိုကြတော့အောက်ဆီဂျင်တွေကရောပထမတော့နည်းနည်းပေါ်ပေါ်ပြရအောင်ပြန်ကောင်းတယ်လို့ပြောတယ်ဒါအပြင်လက်ရှိရန်ကုန်စေအောင်ကြီးမှာ NLD ပါတီဗဟိုအလို့မှုဆောင်အဖွဲ့ဝင်လည်းဖြစ်တွေ့ရမှုအဖွဲ့ဝင်လည်းဖြစ်တဲ့ဦးညွန်ဝင်လည်းကိုဗစ် -19 ရောဂါကူးစက်ခံရတာကြောင့်စေကူသားမှုခံယူနေရပါတယ်ဦးညွန်ဝင်ဟာအသက်အရွယ်ကြီးတဲ့တန်းငကိုရောဂါခံလို့ကြောင့်အားမရှိတဲ့ပုံစံမျိုးဖြစ်ပေမဲ့လက်ရှိမှာအဖျားမရှိတော့သလိုအောက်ဆီဂျင်ကျတဲ့ပုံစံမျိုးလည်းမရှိတော့ဘူးလို့သူ့ရဲ့ရှင်းနေဖြစ်သူဒေါ်ဆမ်းမာလာညွန်ကပြောပါတယ်ဆရာကတော့ဟိုဘယ်လိုခေါ့မလဲဟိုအားမရှိရလွယ်လို့တော့ကြံတဲ့ဟာတွေတော့ကောင်းတယ်အဖျားမရှိဘူးဟိုဘယ်လိုအောက်ဆီဂျင်လည်းကောင်းတယ်နောက်ပြီးတော့သူအသက်လည်း89 70ဆိုတော့လीနောက်သူအခံယောဂတွေလည်းရှိတော့လीအဲ့ဒါကြောင့်ရေကြီးရိုင်းစကြောရေးစခန်းမှာထိမ့်သိမ်းခံထားရတဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းလည်းပြီးခဲ့တဲ့ရက်ပိုင်းကကိုဗစ် -19 ရောဂါကူးစက်ခံပြီးသတိလည်သွားတာကြောင့်စစ်ဆေးရုံမှာစစ်ကူသားမှုခံယူနေရတယ်လို့ IFA သတင်းဌာနမှာဖော်ပြထားပါတယ်။အင်းစိန်ထောင်တွင်ခြုံနောက်ခံထားရတဲ့သူတွေဟာကိုဗစ် -19 ရောဂါကူးစက်ခံရတယ်ဆိုတဲ့သတင်းတွေထပ်ပေါ်နေပေမဲ့တပ်ဆိုင်ရာထောင်အာဏာပိုင်တွေကိုအတည်ပြုဖို့မြန်မာနိုင်ငံကဆက်သွယ်မေးမဲ့မိမဲ့ပြန်လည်ဖြေဆိုဖို့ငြင်းဆန်ခဲ့ပါတယ်။တီးတဲ့အချုပ်ထောင်တွေမှာတခန်းချင်းစီထားပြီးစစ်ဆေးတဲ့ NLD ထိပ်ပိုင်းခေါင်းဆောင်တွေတောင်ကိုဗစ် -19 ရောဂါကူးစက်ခံရရင်ရိုးရိုးထောင်သားတွေလည်းယောဂကူးစက်မှာပဲလို့ဥညံဝင်ရဲ့ရှင်းနေဖြစ်သူကဆိုပါတယ်ဆရာတို့တောင်မှတီးတဲ့အခမ်းထားတာတောင်ကူးတော့ဒီထောင်သားတွေလည်းကူးမှာပေါ့တို့တောင်မှတီးတဲ့လေတခန်းချင်းထားတာတောင်ကူးတယ်လေကြည်သူလူထုကရွေးချယ်တင်မြောက်ထားတဲ့အရသာအစိုးရစီကမတရားအာဏာသိမ်းယူထားတဲ့စစ်ကောင်စီဟာ NLD ထိပ်ပိုင်းခေါင်းဆောင်တွေအပါအဝင် NLD ပါတီဝင်တွေနဲ့တခြားတက်ကြွလှုပ်ရှားသူတွေကိုဖမ်းဆီးပြီးနိုင်ငံတကာတပ်ဆိုင်ရာထောင်တွေအတွင်းမှာချုပ်နှောင်ထားတာ9လကျော်6လနီးပါးကြာမြင့်နေပြီဖြစ်ပါတယ်ခင်ဗျာ